မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ဗာချက်ပြမလဲဆိုတော့ဓာတ်နွန်သီးနဲ့စိတ်သားနဲ့ချက်ပြပေးပါမယ်ဓာတ်နွန်သီးလေးတွေဒီမှာလက်လက်ဆက်ဆက်ဝေးလို့ရတော့မှစိတ်သားနဲ့ချက်ပြပါမယ်နော်ကဲ subscribe လုပ်ထားဖို့မမေ့ပါနဲ့နော်ဓာတ်နွန်သီးနဲ့ငါးနဲ့ချက်ကြတာများပေမဲ့ကျမကတော့ဒီနေ့စိတ်သားနဲ့လည်းချက်ပြပေးပါမယ်အရင်ဦးဆုံးစိတ်သားကိုတန့်စင်အောင်ဆေးကြောထားရပါမယ်စိတ်သားဆေးတဲ့အခါမှာတမယာသီးနဲ့ဆေးလို့ရတယ်လို့မျိုးမကြီးနဲ့ဆေးလည်းရပါတယ်เนาะအနံ့ကင်းသွားအောင်လို့ပါပြီးပြီဆိုရင်ဒါကတော့အယောင်တင်မှုစက်သွန်ပြူပြီးပြီဆိုလို့ရှိရင်เนาะစက်သွန်နီပြီးရင်ရင်ဒါတွေအားလုံးကိုအစင်းနဲ့လှုပ်ထားမယ်မဆလာကတော့ဒီနေ့ဆွတီမဆလာကိုပဲသုံးပြပေးထားပါမယ်ပြီးပြီဆိုလို့ရှိရင်တော့ဒါကတော့အနံ့မွေးအောင်ပြင်တော်သိမ်းရွက်ကိုလည်းထည့်ပါမယ်ပြီးပြီဆိုရင်တော့အဓိက main ဖြစ်တဲ့တန်တန်လွန်သီးလက်လွန်သီးကတော့ဒီမှာများသောအားဖြင့် frozen နေပဲဝယ်လို့ရတာเนาะဒီတစ်ခါတော့လက်ဆက်ဆက်ကလေးဝယ်လို့ရတယ်နှုတ်လဲဆိုတော့အရန်မွေးတဲ့ဟင်းလေးတစ်ခွက်ကိုစတင်ပြင်ဆင်ချက်ပြုတ်ပိုင်းပါမယ်เนาะကဲအခုဆိုလို့ရှိရင်လိုအပ်တာကတော့ဒီမှာကတော့စားနောက်ပြီးပြီဆိုလို့ရှိရင်เนาะစနွေးမှုန့်ဒီနော်ဒါကတော့ငရုတ်ကောက်မှုန့်ဖြစ်ပါတယ်ဒါဒီအားလုံးကိုအစင်တင်တင်ဆက်ထားပြီးပြီဆိုလို့ရှိရင်တော့အရသာနေပါမယ်ရသာနေတာကတော့ရိုးရိုးရှင်းရှင်းလေးပါပဲပြီးလို့ရှိရင်ကျွန်မအတိုင်းတာတွေကိုတော့မပြောဘူးเนาะလိုအပ်ရင်လိုအပ်တယ်လို့မျိုးအပေါ့အငံကိုကြိုက်တယ်လို့ထည့်လို့ရပါတယ်ပထမဦးဆုံးစားထည့်မယ်ပြီးပြီဆိုလို့ရှိရင်တော့ငရုတ်ကောက်မှုန့်ထည့်ပါမယ်ပြီးပြီဆိုလို့ရှိရင်တော့စနွေးမှုန့်ထည့်မယ်ကဲအဲ့ဒီလိုအရသာတွေမနေခင်အချိန်မှာဟင်းချက်တဲ့ခါမှာမြန်သွားအောင်စီတက်ရတာမြန်အောင်လို့အိုးကိုလည်းမီးပုံပေါ်မှာပူအောင်တင်ထားပေးပါမယ်အခုစနွေးမှုန့်ထည့်ပါမယ်ပြီးပြီဆိုလို့ရှိရင်တော့ကျမဒါကတော့ဟွန်တက်ချီငါမှုတ်ကိုသုံးထားပါတယ်တချို့အရသာမှုတ်တွေထည့်တာမကြိုက်ဘူးဆိုရင်လည်းမထည့်ပဲလည်းရပါတယ်အခြားတစ်ဖြင့်ကိုကြိုက်တဲ့ကြက်သားမှုတ်ကိုဘာလို့ထည့်ချင်ရင်လည်းရပါတယ်เนาะဘာမှမထည့်လည်းဖြစ်ပါတယ်ကဲဒါလေးကိုအရသာနဲ့နှက်အောင်နေပြပါမယ်เนาะကျမဒါတမယာသီးနဲ့ဆေးထားတယ်ဆိုတော့တမယာချမ်းလေးပြန်ပြီးဖယ်လိုက်မယ်ဒါတမယာသီးတို့မကြီးနှစ်တို့နဲ့ဆေးတယ်ဆိုတာကစိတ်သားမှာညှိတဲ့အနံ့ရှိတဲ့အကြည့်အချွဲလေးတွေရှိတတ်တယ်အဲ့ဒါတွေအားလုံးဆင်သွားအောင်လို့ပေါ့နော်ကိုစစ်ကြောပေးတဲ့သဘောပါပဲเนาะကဲပြပြီဆိုလို့ရှိရင်တော့အခုအိုးကလည်းပူလာပြီဆိုလို့ရှိရင်စီထည့်ပါမယ်ပြပြီဆိုရင်တော့စီပူလာအောင်စောင့်ပေးရပါမယ်စီပူလာပြီဆိုတာနဲ့ပြည့်တော်သိမ်းရွက်ကိုစတင်ထည့်ပါမယ်ပြီးပြီဆိုလို့ရှိရင်တော့ဒါကဂျင်းထောက်ထားတာထည့်ပါမယ်ပြီးရင်ကျသွန်ပြူထောက်ထားတာထည့်ပါမယ်ကျသွန်ပြူရဲ့ဂျင်းရဲ့ဒီပြည့်တော်သိမ်းရဲ့ကအနံ့လေးမှုေးပြီးတော့လုံးမတဲ့အထီကိုကျမတို့စီတက်ပေးဖို့လိုပါတယ်စီတက်တာစိတ်မလောဖို့လိုပါတယ်เนาะရပြီးပြီဆိုလို့ရှိရင်တော့ဒါကျွတ်တော့အနီးထည့်လိုက်ပါမယ်စီတက်တာလောပြီးတော့ကိုကခဏလေးပဲပေါ့နော်စီပူရဲဆိုထက်အပြင်အသားတွေထည့်ပလိုက်အဲ့လိုမျိုးဆိုလို့ရှိရင်ရတာကအနံ့ရောကမမွေးလည်းမမွေးဘူးကြက်သွန်နေရလည်းမကြက်ဖဲနဲ့စိမ့်ဆက်ဆက်ဖြစ်နေတတ်တယ်ဆိုလို့ရှိရင်ရတာကလည်းမကောင်းဘူးเนาะအဲ့တော့စီတက်တဲ့အခါမှာစိတ်ရှည်ဖို့လိုပါတယ်ပြီးပြီဆိုလို့ရှိရင်ဒါကတော့စနစ်မှုတ်ကလေးထပ်ထည့်ပါတယ်
ပြီးပြီဆိုရင်ဒါရောင်တင်မှုတ်ထည့်လို့ရပါပြီရောင်တင်မှုတ်ထည့်ပြီးပြီဆိုလို့ရှိရင်လည်းသူ့ကိုအဆက်မပြတ်မှွေပေးဖို့လိုပါတယ်เนาะအောက်မှာငြုပ်သီးမှုတ်ထည့်လိုက်တဲ့အခါမှာအောက်မှာငြုပ်သီးမှုတ်တွေတူးမသွားအောင်လို့အတွက်နာလေးမှွေပေးဖို့လိုအပ်ပါတယ်ပြီးပြီဆိုရင်တော့ဒါစိတ်သားထည့်လို့ရပါပြီဒီကြက်သွန်နေကလုံးဝပြီဆိုလို့ရှိရင်စိတ်သားထည့်မယ်စိတ်သားနဲ့ကြက်သွန်နေနဲ့လုံးအောင်လို့မှွေပေးပါမယ်အဓိကကတော့ကျွန်မဒီအချိန်မှာရေကိုလုံးဝမထည့်သေးဘူးเนาะရေထည့်မလောဖို့လိုပါတယ်ဒီအချိန်မှာရေထည့်လိုက်ပြီဆိုလို့ရှိရင်စိတ်သားမမှွေးပဲနဲ့အနှံ့တတ်တယ်เนาะစိတ်သားပဲဖြစ်ဖြစ်ဘယ်ဟင်းပဲဖြစ်ဖြစ်ရေထည့်တာမလောဖို့လိုတယ်ဘာဖြစ်လို့နှက်တယ်လို့မျိုးကောင်းကောင်းလေးနူးနူးအီအီနဲ့နှက်မသွားဘဲနဲ့အနှံ့ကလည်းဘာကြောင့်မမှွေလဲဆိုတော့ရေထည့်တာလောလို့အခါမှာရေထည့်လို့နူးပြဲသွားတာပဲရှိမယ်ဒါပေမဲ့နှက်တယ်လို့အီမနေဘူးเนาะအဲ့တော့ရေထည့်မလောဘူးအခုအချိန်မှာကိုကသူ့ရေနေသူပြန်ထွက်လာပြီးတော့ရေပြန်ခန်းသွားတဲ့အထီကိုစောင့်ပြီးမယ်ပြီးတော့မှရေကိုထည့်ပါမယ်เนาะအဲဆိုကျမတို့စိတ်ထားတဲ့ရေလေးရှိတယ်နောက်ပြီးသူ့ရဲ့စိတ်သားထဲမှာသူ့ရေသူရှိတယ်ကဲပြီးပြီဆိုလို့ရှိရင်မဆလာထည့်မယ်မဆလာထည့်တဲ့အခါမှာလည်းကျမတန်းနုံတီးနဲ့ချက်မှာဖြစ်တဲ့အတွက်ကြောင့်မို့လို့စိတ်သားနဲ့အာလူချက်တလို့မျိုးစိတ်သားနှက်တလို့မျိုးမဆလာတွေထည့်စရာမလိုဘူးเนาะနည်းနည်းလေးပဲထည့်မယ်အရန်အနံ့ပြင်းမှုအတွက်မလိုအပ်ဘူးတန်းနုံတီးရဲ့မှွေးတဲ့အနံ့ကိုယူမယ်เนาะမဆလာရဲ့အနံ့ကိုမယူဘူးဒါကြောင့်မို့လို့မဆလာကိုနည်းနည်းပဲသုံးပါမယ်သူတို့ကိုနှက်ဆက်အောင်နှိပ်ပြီးပြီဆိုလို့ရှိရင်တော့အဖုံးအုပ်ထားပြီးတော့သူ့ရည်သူပြန်ခန်းသွားတဲ့အထိကျမတို့စောင့်ရအောင်เนาะကဲဒီလိုစောင့်နေတဲ့အချိန်မှာဒန်းနုံတီကိုအစင်းနဲ့လှုပ်ထားပေးပါမယ်เนาะကဲဒန်းနုံတီကိုနှွှဲရတာဘယ်လိုနှွှဲရမှန်းမသိဘူးဆိုတဲ့လူတွေမေးထားတာလေးရှိတဲ့အတွက်ကြောင့်မလို့ပြပေးမယ်ရိုးရိုးရှင်းရှင်းလေးပဲဘာမှမလုပ်ဘူးဒန်းနုံတီတွေကိုအပေါ်ရန်တွေကိုတအားကြီးချစ်ပစ်စရာလည်းမလိုပါဘူးเนาะတန်းနုံတီကအရန်နှုတ်တဲ့အခါမှာတင်ရတာလည်းရန်လွယ်ကူတယ်เนาะကောင်းတယ်ကဲကိုဒီလိုတန်းနုံတီတင်နေတဲ့အချိန်မှာဒီဘက်မှာလည်းစိတ်သားဟိုကเนาะဟိုစဒီလိုမျိုးစီလေးတွေပွက်လာပြီးဖွင့်ကြည့်လိုက်တဲ့အခါမှာသူ့ရည်သူလည်းခန်းသွားပြီးစိတ်သားအယောင်လည်းပြောင်းသွားပြီเนาะဒီလိုမျိုးအယောင်ပြောင်းသွားပြီးဆိုတဲ့အချိန်ကြတော့မှကိုကရေကိုထည့်မယ်ရေဘယ်နေရထည့်ရမလဲဆိုတော့ကိုဝယ်တဲ့စိတ်သားအနုအရင်ရဲ့ကိုကြိုက်တဲ့အနေထားရဲ့ပုံမှာမူတည်တယ်เนาะတချို့ကကြတော့နည်းနည်းရင်ရင်မလေးစားရတာကြိုက်တယ်တချို့ကနုဣသွားမှကြိုက်တယ်ဆိုတော့ကိုပေါ်မှာပဲမူတည်တယ်เนาะရေဘယ်နေရထည့်ရမလဲဆိုတာကဲအဖုံးအုပ်ထားမယ်သူ့ကိုကောင်းကောင်းပုတ်ပုတ်ဆူတဲ့အထိစောင့်ရအောင်เนาะโอเคအခုကောင်းကောင်းပုတ်ပုတ်ဆူလာပြီဆိုလို့ရှိရင်ဒီမှာရေရခန်းသွားပြီရေထည့်တဲ့အခါမှာရေတွေအများကြီးတစ်ခါတည်းထည့်စရာမလိုအပ်ဘူးเนาะအဲ့လိုမျိုးမထည့်ပါနဲ့အဲ့ဒါဆိုလို့ရှိရင်ဟင်းကလုံးဝစားလို့မကောင်းဘူးရေကိုမြုပ်ယုံလေးပဲထည့်ပြီးတော့စိတ်သားနုံမနုံနဲ့ကိုလိုနေထားရှိမရှိကိုကြည့်မယ်เนาะကဲကျမလိုချင်တဲ့အနေထားကိုရောက်ပြီဆိုလို့ရှိရင်တော့ကျမဒါဓာတ်နုံတီကိုထည့်လိုက်ပါမယ်ဒီဓာတ်နုံတီထည့်တဲ့နေရာမှာ frozen နဲ့ဒီလို fresh ကိုထည့်တဲ့ဥစ္စာပုံစံချင်းကွဲပြားတယ်เนาะ frozen ဆိုလို့ရှိရင်တော့သူကငကိုလေးကပြဲအီနေပြီဆိုတဲ့အတွက်ကြောင့်မလို့လုံးဝစိတ်သားအနေထားအနေတော့ဖြစ်ပြီဆိုမှထည့်ခဏလေးနေရင်ချလိုက်ပြီပေါ့နော်အကြာကြီးတည်ထားပြန်လို့ရှိရင်လည်းဓာတ်နုံတီတွေကအိုးထဲမှာအမှိုက်လိုဖြစ်သွားတတ်တယ်เนาะအဲ့တော့ဒါကတော့ကျွန်မအစိမ်းကိုထည့်တယ်ကိုဓာတ်နုံတီကလည်းနှုတ်တယ်ဆိုတော့ရေကိုဒီဓာတ်နုံတီစိတ်သားအနေတော့ကိုရနေပြီเนาะကိုကြိုက်တဲ့အနေထားရပြီဆိုရင်ဓာတ်နုံတီပြန်ပြီးတော့နှုတ်ဖို့အတွက်ကိုရေလေးနည်းနည်းထည့်ပေးမယ်ဆိုတော့ကျွန်မပြောသလိုပဲရေထည့်တဲ့အခါမှာအများကြီးရေတွေเนาะတအားကြီးမထည့်ပါနဲ့အပေါ်ငံကိုကြိုက်သလိုပြင်ယူမယ်ကျွန်မဒီမှာနည်းနည်းလေးပေါ့နေတဲ့အတွက်ငန်းပြာရီကိုသုံးမယ်ဘာလို့ဒီဟာမှာစိတ်သားနှက်နဲ့ဒီလိုမျိုးဓာတ်နုံတီနဲ့ချက်တဲ့ဥစ္စာနဲ့ကတော့နည်းနည်းလေးကွာတယ်เนาะဒါကတော့ကျွန်မဓာတ်နုံတီရဲ့အရသာကိုနဲ့အနက်ကိုယူမှာဖြစ်ပါတယ်เนาะအဲ့ဒါကြောင့်မလို့အဓိကမဆလာအများကြီးမထည့်ဖို့လိုအပ်ပါတယ်ရေကိုလည်းကျမဒါ
စီရန်ပြန်ကြီးဟင်းလည်းမဟုတ်ဘူးရေတွေအများကြီးနဲ့ဟင်းလည်းမဟုတ်တဲ့အတွက်ကြောင့်မလို့စီချမ်းရေချမ်းသဘောမျိုးလေးဖြစ်တဲ့ကြောင့်မရှိဘူးထိမ့်ပြီးတော့ထည့်ပေးမယ်နော်ရေကလိုအပ်ရင်ထပ်ထည့်ရတာပြဿနာမရှိပေမဲ့အများကြီးပို့သွားပြီးတော့ဟင်းရဘုံမလို့အိုင်နော်အဲ့လိုမျိုးစမ်းကောင်းမှုဆိုရင်အဲ့ရေပြန်ထုတ်ဖို့ရတယ်အရန်ကိုခက်ခဲတယ်အားကြောင့်မို့ရေကိုနည်းနည်းလေးပဲထည့်မယ်ပြီးပြီဆိုလို့ရှိရင်တော့ဓာတ်နွန်သည်နှူအောင်အတွက်ပြန်ပြီးတော့စောက်မယ်ကောင်းကောင်းပုတ်ပတ်စုပြီးဆိုလို့ရှိရင်တော့ဓာတ်နွန်သည်ရရောကိုလိုချင်တဲ့အနေထားရပြီလားစိတ်သားကလည်းအနီတော်ပဲလားဆိုရဲ့အရသာရေကိုကြည့်လို့ရှိရင်လိုအပ်တာလေးကိုဒီချိန်မှာပြင်မယ်အားလုံးအစင်နေပဲဆိုလို့ရှိရင်တော့ဒါရတာအနေထားအတော်ပါပဲเนาะကျမတို့ဓာတ်နွန်သည်ရနည်းနည်းလေးနှုတ်ဖို့လိုသေးတယ်ဖုံးလေးဖုံးပြီးတော့ပြန်ဆောင်အောင်ကဲဒီအနေထားမှာတော့အားလုံး perfect ပါပဲเนาะအရင်ကအနံ့ကလည်းမှုေးနေပြီစိတ်သားကိုလည်းတေချာတန့်စင်အောင်ဆေးကြောတယ်ပြီးပြီဆိုလို့ရှိရင်တေချာစီတက်ပြီးတော့လည်းချက်ထားတဲ့အတွက်ကြောင့်မလို့စိတ်သားရဲ့အနှံ့ဘာမှလည်းမရှိဘူးပြီးပြီဆိုရင်ဓာတ်နွန်သီးရဲ့မှုေးတဲ့အနှံ့ကလည်းအနီတော်ပဲအစင်းသင့်ပါပဲကဲအားလုံးအစင်းသင့်ဖြစ်ပြီဆိုတော့အိမ်သားတွေအတွက်ရတာရှိတဲ့ဟင်းလေးတစ်ခွက်ပြင်ဆင်ပေးလိုက်ကြရအောင်နော်ကဲရတာရှိတဲ့ဟင်းလေးတစ်ခွက်ကတော့အိမ်သားတွေအားလုံးအတွက်အစင်းသင့်ဖြစ်နေပါပြီနော်တကယ်ချင်းတို့လည်းကျမရဲ့ channel လေးကိုကြိုက်တယ်ဆိုလို့ရှိရင်တော့ like and share subscribe လုပ်ပေးပါဦးနော်ကျေးဇူးတင်ပါတယ်ရှင်